ဟုတ်ကဲ့အားလုံးမင်္ဂလာပါပေါ့နော်ခေါင်းစဉ်ပေးထားတယ်အာနာဘာကြောင့်တိမ့်နိုင်တာလဲဆိုတဲ့ခေါင်းစဉ်ခဘာပေါ်မှာအာနာတိမ့်တဲ့နိုင်ငံတွေအများကြီးရှိတဲ့အသေးမှာဘာကြောင့်မို့အာနာတိမ့်မှုတွေအချိန်ချင်းဖြစ်တာလဲဆိုတဲ့ခါမှာကိုယ်တွေလေ့လာကြည့်တဲ့ခါမှာနံပါတ်စီမင်းခံဘရင်ရဲ့အောက်မှာနိုင်ငံရေးပါတီတဲ့အမြောက်အများမတိမငင်ဖြစ်ရင်အာဏာသိမ်းကြတယ်တိမ်းလို့ရတယ်နောက်တစ်ချက်ကတိုင်းပြည်တပီမှာလက်နက်ကင်ပြီးတော့တပုံရက်များတဲ့နိုင်ငံရောအာဏာလွတ်လွတ်ကူကူသိမ်းလို့ရတယ်တဲ့နောက်ပတ်သုံးချက်ပါတီနိုင်ငံရေးတွေမော်လိုပေါက်ပြီးတော့မညီမညွတ်ဖြစ်ရင်ကစင်ကလေးဖြစ်ရောအာနာတင်းရတာအရန်လွယ်တယ်ပဲအဲ့ဒီအချက်ကအင်မတမအရေးကြီးတယ်ဇော်ရေးအခုကိုရီးယားမြန်မာပြည်ရဲ့နဘေးမှာရှိနေတဲ့ထိုင်းနိုင်ငံဘာကြောင့်မို့အကျဉ်းချင်းအာနာတင်းမှုဖြစ်တာလဲဆိုတဲ့ခါမှာစီမင်းခံဘရင်ရဲ့အောက်မှာဒီပါတီနိုင်ငံရေးသမားတွေဟာပြည်သူလူထုကိုသူတို့ရဲ့စီမင်းခံစနစ်ကြီးကိုဝေဝါးသွားအောင်လှုပ်လာမဲ့အခြေအနေဖြစ်လာရင်စစ်တပ်ကိုအတုံးပြုပြီးတော့အတုံးချပြီးတော့သူတို့ရဲ့စီမင်းခံဘရင်စနစ်ကြီးသူတို့ရဲ့ဘရင်စနစ်ကြီးမပြောက်ကွယ်သွားအောင်ပြည်သူလူထုရဲ့လက်သေးကိုအာဏာမရောက်အောင်ဆိုပြီးမှစစ်တပ်ကိုအတုံးချတတ်တယ်။အခုထိုင်းမှာအာဏာသိမ်းတဲ့ကိစ္စကဒီကိစ္စပဲ။သူတို့ပါတီနိုင်ငံရေးသမားတွေတယောက်နဲ့တယောက်မညီညွတ်လို့ဖြစ်တာနည်းနည်းလေးပဲ။ဒါပေမဲ့အဲ့ဒီပါတီနိုင်ငံရေးသမားလို့ပြောမယ်အာဏာရတဲ့လူတွေဟာပြည်သူလူထုကိုဦးစားပေးတာများလာတယ်။ပြည်သူလူထုရဲ့အခွင့်အရေးပြည်သူလူထုရဲ့အတန်းကိုနားထောင်တာများလာပြီးတော့အဲ့ဒီပြည်သူလူထုကနေပြီးတော့မျက်စိပွင့်နားပွင့်ဖြစ်လာပြီးတော့သူတို့ရဲ့ဘရင်စနစ်ကြီးဟာဒါဟာငါတို့ရဲ့အပူဝင်ထုတ်ဝင်ပိုးပါဆိုတော့အဲ့ဒီအတိတွေဝင်လာလက်အချင်းဝင်လာခဏီးဖြစ်ပြီးဆိုတာနဲ့အာနာကိုစုခိုင်ထားတဲ့ဒီဘရင်စနစ်ကြီးကိုကိုင်ထားတဲ့အဲ့ဒီဘရင်စနစ်လူတန်းစားဟာစစ်တပ်ကိုသူကချက်ချင်းအမိန်ပေးပြီးတော့အာဏာသိမ်းခိုင်းတဲ့အနေအထားဖြစ်တယ်။ဒါကြောင့်သူကပြည်သူလူထုကရောဘရင်ပါပါလာတဲ့ခါမှာဒီသူတို့ရဲ့သူတို့ကိုးကွယ်ယုံကြည်တဲ့ဘရင်တွေဟာအဲ့ဒီအာဏာသိမ်းတဲ့စစ်တပ်နဲ့အတူရပ်တည်လာတဲ့ခါမှာငြိမ်ကျသွားတဲ့အနေအထားတွေရှိတယ်။နံပါတ်2ကတိုင်းပြည်တပီမှာလက်နက်ကင်ပြီးတော့တော်လာနေတဲ့တပုံရေးအုပ်စုတွေများတဲ့နိုင်ငံရောအာဏာသိမ်းရမှာအာဏာသိမ်းဖို့အတွက်အရာလွယ်ကူတဲ့အချက်တစ်ချက်ဖြစ်တယ်တဲ့ဒါကိုပြောပြတာပါဆိုတော့မြန်မာပြည်မှာကိုယ်တွေမတိလိုက်လို့သူတို့အသေးမှာအာဏာအချင်းချင်းသိမ်းခဲ့တာတချို့ကရွေးကောက်ပွဲအနိုင်ရတဲ့ပါတီကြီးကိုအာဏာမပေးချင်လို့အာဏာသိမ်းလိုက်တယ်လို့ထင်တာမဟုတ်ဘူးဒီလိုအာဏာလွယ်လွယ်ကူကူသိမ်းလို့ရအောင်ကြားကံပေးနေတဲ့တော်လိုင်းရေးအဖွဲ့တွေအများများလို့ရဖြစ်တယ်ဒါရှိရှိနေပဲဘာကြောင့်ဆိုလက်နဲ့ကင်ပြီးတော်လာနေတဲ့အဖွဲ့စေဖွဲ့တဲ့မှာရှစ်ဖွဲ့ဟာဘမဒီလက်ရှိအာဏာကိုအမြဲတမ်းစုပ်ကင်ထားတဲ့တပ်မတော်နဲ့နောက်ွယ်မှာပူးပေါင်းနေတဲ့အနေအထားတွေရှိတယ်အတူတကွာရပ်တည်နေတဲ့အနေအထားရှိတယ်ဘာကြောင့်လဲဆိုတော့လက်နက်ကင်နေတဲ့တော်လန်ရေးအဖွဲ့အစည်းတွေရဲ့ခံယူချက်နဲ့တွာလာနေတဲ့သူတို့ရဲ့စနစ်ကြီးသူတို့ရဲ့အနေအထားဟာ
ပြည်သူလူထုကိုအခြေခံပြီးတော့ပြည်သူလူထုရဲ့အကျိုးစီးပွားပြည်သူလူထုအပေါ်မှာအာဏာတည်မြဲအောင်မဟုတ်ဘဲနဲ့အဖွဲ့အစည်းရှင်တန်ဖို့အတွက်တော်လှန်ရေးအုပ်စုတွေအင်အားတောင်းတင်းခိုင်မာဖို့အတွက်ပြည်သူလူထုကိုအတုံးချတဲ့အနေအထားဖြစ်လာရင်အင်အားအကြီးဆုံးဖြစ်တဲ့ institution ဟာအာဏာသိမ်းရတာအရန်လွယ်တယ်တဲ့ဒါကိုကိုတုံးတက်ဖို့အတွက်ပြောပြတာပါဆိုတော့ကိုရီးယားနိုင်ငံမှာရောအာဏာရှင်ကိုတော်လာနေတယ်လူမျိုးကြီးဝါဒဆိုတဲ့ဟာကိုတော်လာနေတပါတီအာဏာရှင်ကိုတော်လာနေတဲ့လက်နက်ကိုင်အဖွဲ့အစည်းတော်တော်များများရှိတယ်ဒါပေမဲ့အဲ့ဒီတော်လာနေပါတယ်ဆိုတဲ့အဖွဲ့အစည်းတပုံလို့ပြောတဲ့အဖွဲ့အစည်းတွေဟာသူတို့ရဲ့အလုပ်ကိုသူတို့မလုပ်ပဲနဲ့အာဏာရှင်အားကောင်းအောင်ကြားကံပေးတဲ့လူရက်တွေအများအပြားလမ်းခင်းပေးတဲ့အနေအထားကိုတွေ့ရတယ်။ဒါဆိုရင်အကြီးဆုံးဖြစ်တဲ့ institution ကြီးရလေကိုထိန်းချုပ်ထားတဲ့အဲ့ဒီ institution ကြီးအဖွဲ့အစည်းကြီးဟာစစ်တပ်မတော်ကြီးဟာပြည်သူတွေတင်မြောက်လိုက်တဲ့ပေပါတီပေနိုင်ငံရေးသမားကိုမဆိုသူတို့စောက်ယူမဆိုင်တဲ့အနေထားလုံးဝကယူမဆိုင်တဲ့အနေထားကိုသူတို့လုံနိုင်တာအဲ့ဒါရောစဉ်းစားကြည့်ဖို့ကွာလူထုကတိတ်တော့များဆက်စားတော့မပြောချင်ဘူးနောက်တစ်ချက်ကဒီပါတီနိုင်ငံရေးသမားနိုင်ငံတနိုင်ငံမှာဘာစနစ်မှကကနနမထုံးထုံးကအောင်အရင်မလုပ်ဘဲနဲ့အဲ့ဒီပါတီနိုင်ငံရေးတမားတွေဟာခြေချင်းလိမ်ပြီးတော့အမတမဒီအာဏာရဖို့အတွက်ရွေးကောက်ပွဲမှာအဲလူတော်မှာနေရာရဖို့အတွက်အကြီးအကျယ်လှုံ့ရှားမှုတွေဖြစ်လာရင်အဲ့ဒီလှုံ့ရှားမှုအားကောင်းလာရောအာဏာသိမ်းရတာအရန်လွယ်ကူတယ်တဲ့မထားကြနော်ဆိုတော့ကိုယ့်အကူအခြေချိတ်ပြီးတွေးကြဖို့အတွက်ပြောပြတာဘာကြောင့်လဲဆိုတော့အကြည့်ပြက်ချဆောက်မှုဆိုတာကဒါကဟုတ်ကဘာဦးကနေအခုအချိန်ထိနောက်ထပ်လာမဲ့ကကဘာကိုနဲ့အထီးကဒါကတော့ပြောက်သွားမှာမို့လူရှိရင်အကြည့်ပြက်ချဆောက်မှုကတော့ရှိတာပဲဘလောက်ပဲကောင်းမှုနဲ့စနစ်ကြီးမူဝါဒဖြစ်ဖြစ်ဒီအချင်းပြချစားမှုဆိုတဲ့ဟာကဒါလူတွေစီကနေပေါ်ထွန်းလာတဲ့အရာဖြစ်တဲ့အတွက်ကြောင့်မို့ဖြစ်သိမ့်လို့မရဆိုတော့အချင်းပြချစားမှုလွန်ကဲလို့အာဏာသိမ်းရပါတယ်ဆိုတော့အဲ့ဒါဂျင်းစကားလုံးအာဏာဘာကြောင့်သိမ်းရတာလဲဘာကြောင့်မို့အာဏာခဏခဏသိမ်းရတာလဲဆိုတဲ့အခါမှာခုနကတော့ကိုပြောတဲ့အချက်၃ချက်အဲ့ဒီအပေါ်မှာအခြေခံကြတာနံပါတ်1စီမင်းခံဘယင်စနစ်ဘယင်စနစ်အားကောင်းပြီးတော့အဲ့ဒီဘယင်စနစ်ကိုလူထုရဲ့အင်အားနဲ့ဖြုတ်ချလာမှာကြောက်တဲ့အခါမှာအဲ့လိုဖြစ်လာမဲ့အခြေအနေဖြစ်လာရင်ဘယင်ထက်ပြည်သူလူထုတင်မြောက်တဲ့ဝင်ကြီးချုပ်တယ်အဲ့ဒီနိုင်ငံရေးပါတီတွေအားကောင်းလာမှာကိုဘယ်ဘယင်စနစ်မှမလို့ချင်ဘူးဒါကဒါကြောင့်ရောအင်္ဂလာနိုင်ငံလိုမျိုးဆိုရင်အခုချိန်ဒီဘယင်စနစ်ပဲဆိုတော့မြဲတဲ့ဝန်ကြီးချုပ်ရှိမြဲတဲ့ပါတီမရှိဘူးပါတီမှာရောအချိန်ချင်းသူတို့အပြောင်းလေးလုပ်ကြတာဘာကြောင့်လဲဆိုတော့သူတို့ရဲ့ဘယင်စနစ်ကြီးအာနာပါဝါဆိုတဲ့ဟာကိုချုပ်ကင်ထားတာကအဲ့ဒီဘယင်စနစ်ကြီးကမိုနာခီဘယင်စနစ်ကြီးကသူကချုပ်ကင်ထားသေးတာဝန်ကြီးချုပ်ဆိုတာရုပ်သေးပါဒါရောအချင်းချင်းပြောင်းလေးတာအခုကိုရီးယားအော်စတေးလျရောဝန်ကြီးချုပ်ကမင်းတနည်းမှနေနေရောက်တော့ပြောင်းရင်ပြောင်းဖြစ်တာပြည်သူတွေတင်မြောက်လိုက်တဲ့ဝန်ကြီးချုပ်မှာအာဏာမရှိဘူးအဲ့ဒီပါတီမှာအာဏာရှိတယ်ပါတီရဲ့အပြောင်းအလဲ
ဒီဝင်ကြီးချုပ်ကိုမကြည့်မကြိုက်တော့ဘူးဆိုပါတီထဲမှာသူတို့ရွေးကောက်ပွဲလုပ်ပြီးတော့ဝင်ကြီးချုပ်ကိုအချိန်ရွေးသူတို့ပြောင်းလဲလိုက်လို့ရတယ်အဲ့ဒီပါတီကိုဘယ်သူပြန်ချုပ်ကင်ထားတာလဲဆိုတဲ့အခါမှာဂေါဗနာနဲ့ဒီဘယင်ကသူကဒါရိုက်သူကချုပ်ကင်ထားတာသူရဲ့သဘောတူညီမှုမရှိရင်အဲ့ဒီပါတီကလုံးချင်တယ်လို့လို့မရဘူးဂျပန်ရောထိုနီလကောင်းပါပဲအခုချိန်ထိဘီယင်စနစ်ရှိသေးတယ်ထိုင်းရောထိုနီလကောင်းပဲအာနာရဖို့အတွက်လူထုဘလောက်ပဲတင်မြောက်အဲ့ဒီဘီယင်လို့ပြောမှန်းဒီ Royal Family ကနေတဘောတူညီမှုမရှိရင်မင်းဟာအာနာရတဲ့ပါတီအာနာရတဲ့လူမဖြစ်လာဘူးအခုမလေးရှား sorryထိုင်းမှာဖြစ်နေတဲ့ကိစ္စအဲ့ဒါပဲလေအခုရွေးကောက်ပွဲမှာအနိုင်ရထားတဲ့ဝန်ကြီးချုပ်လောင်းလို့ပြောမဲ့ရွေးကောက်ပွဲမှာအပြတ်အသတ်နိုင်ရတဲ့လူကိုသူတို့ဝန်ကြီးချုပ်အနေနဲ့မခန့်ချင်ဘူး။ဘာကြောင့်လဲဆိုတော့ तू ကမိုနာခီလို့ပြောမဲ့ဒီဘယင်စနစ်ကြီးကို तू ကတူးလန့်ဖို့ तू ပြောဆိုမှုတွေရှိတဲ့အခါမှာအခုအချိန်ထိ तू ကမတည်ချောင်းဒါရှင်းရှင်းလေးပဲမလေးရှားရဲ့အထုံးကြီးလကောင်းမယ်သောဆူဒန်နေအုပ်ချုပ်တာဘရူနိုင်းတို့ပါလို့ဆိုရဘီယင်စနစ်ကရှိသေးတာကိုဆိုတော့ဝင်ကြီးချုပ်ကသူတို့လိုချင်တာသူတို့လက်ကင်တို့ဖြစ်မဲ့လူကိုရေရှည်သူတို့နေရာပေးထားပြီးတော့သူတို့မလိုချင်တော့ဘူးဆိုတာနဲ့မင်းအချိန်ပြည့်အကြောင်းပဲအဲ့ဒါကြောင့်မို့အဲ့လိုနိုင်ငံမှာဘီယင်စနစ်အုပ်ချုပ်တဲ့နိုင်ငံတွေကအာဏာသိမ်းရတာအယံလွယ်ကူတယ်ဘယ်ုံစစ်တပ်ဆိုတာဘယင်ရဲ့တစ္ဆာခံလေပြီးသူရဲ့တစ္ဆာခံမဟုတ်ဘူးအဲ့ဒီစစ်တပ်ရဲ့စစ်တေနာပတိချုပ်လို့ပြောမယ်စစ်တပ်ကိုကင်ထားတာဘယင်ကကင်ထားတာဘယင်ရဲ့ဩဇာအာဏာကအဲ့ဒီစစ်တပ်ပေါ်မှာလုံးလုံးလျားလျားကိုဩဇာတက်ရောက်တယ်ဒါကြောင့်ဘယင် green light ပြပြီးတော့နည်းနည်းလေးအချက်ပေးလိုက်တာနဲ့ဟောကလှူရှားဖို့အတွက်အဆင်တည်မယ်။နောက်ဒုတိယအချက်အာနာတေးရတာအရန်လွယ်တဲ့နိုင်ငံကဥမာဆူဒန်တို့လိုမျိုးအခုဖြစ်တာပဲလေ။နိုင်ငံတော်တော်များများကတပုံအရန်များတဲ့နိုင်ငံလက်နက်ကင်ပြီးတော့တော်လာနေတဲ့အုပ်စုအရန်များတဲ့နိုင်ငံအာနာတေးရတာအရန်လွယ်ကူတာအရှိရှိနေပါဘာကြောင့်လဲဆိုတော့အဲ့ဒီတော်လာနေတဲ့အုပ်စုတွေဟာဘာကြောင့်မို့တော်လာနေငါတို့တော်လာရေးရဲ့ပန်းတိုင်ကဘာလဲဆိုတဲ့ဟာကိုပွန့်ပွန့်လေးလေးမပြောရေးတာဘာကြောင့်လဲရှိရှိနေပါအခုမြန်မာပြည်မှာတော်လာရေးလုပ်နေတဲ့အဖွဲ့တွေအများကြီးရှိတယ်တော်လာရေးရဲ့အနစ်ချုပ်တော်လန်ရေးရဲ့အနစ်တာရတော်လန်ရေးရဲ့ပန်းတိုင်ဖြစ်တဲ့လူလတ်မှု freedom ဆိုတဲ့ဟာကိုဘယ်သူမှမပြောဘူးဘယ်သူမှအဲ့ဒီပန်းတိုင်ကိုမလျှောက်ဘူးတချို့ကအလို့မဖြစ်တော့တဲ့စနစ်ကြီးမဖြစ်လာနိုင်မဲ့စနစ်ကြီးပြည့်စင်ရိုးရွေးမဲ့စနစ်ကြီးကိုပဲအများကြောက်အောင်တတွင်တွင်ပြောပြီးပါလက်နဲ့ကြိုင်ပြီးတော့လှူရှားနေတဲ့ခါမှာဒီကောင်လေးထက်အင်အားပိုကြီးတယ်။ဟောကိချစ် KIA ပြင်း KNU ချင်းရခိုင်သူတို့ထက်ဗမာဗမာတမတော်လို့ပြောမဲ့ BIA အခု NASA ကသူတို့ကတခြားလူတွေထက်သူတို့ကလူအင်အားပိုများတယ်လက်နဲ့အင်အားပိုများတယ်ပြီးငွေရေးချေးရေးပို့ပြီးတော့တောင်းတခိုင်ပါလေဘာကြောင့်လဲတနိုင်ငံလုံးရဲ့အစီအနစ်ကိုသူတို့ကစုပ်ယူနေတာအဲ့ဒီစုပ်ယူနေတဲ့ခါမှာပြီးရင်သူကတရှိုးတကန်းဆိုတဲ့နေရာမှာသူခွဲတဲ့စနစ်ကိုသူကကောင်းကောင်းမွန်မွန်နိုင်နိုင်နင်းနင်းသူကကျွမ်းကျွမ်းကြည့်ကြည့်ကိုလုံးလုံးတတ်တာ
တိုင်းရင်းသားတွေဟာဗမာကိုဗမာဂျာသေးမှာတရှိုးလို့ဖို့အယံခက်ခဲလာဘာရာစကာအရတော်၎င်းဘာရာယီအရတော်၎င်းအနေအထိုင်အချင်းစရိတ်တော်၎င်းဗမာဂျာသေးမှာဝင်ပြီးတော့ဗမာအတွင်ယူဖို့အတွက်99ရာခိုင်နှုန်းမဖြစ်နိုင်ဘူးဘလို့မှမဖြစ်နိုင်ပြီးဗမာတွေရဲ့စိတ်သက်ကရောတိုင်းရင်းသားတွေကိုလို့ပြောမဲ့တခြားလူမျိုးတွေကိုသူတို့နဲ့တပီးညီဘယ်တော့မှမဆက်ဆံဘူးအဲ့ဒီနေရာကိုရောသူတို့မပေးဘူးအဲ့လိုအထီးရောအခွင့်အရေးသူတို့ချမှတ်ထားတဲ့မူဝါဒမရှိဘူးပြောယုံကြည်မှုဆိုတဲ့ဟာကိုရောသူတို့မပုံအပ်ထားအောင်အဲ့ဒီအခါမှာတိုင်းရင်းသားတွေဟာဘယ်လောက်ပဲတော်တယ်ဘယ်လောက်ပဲတတ်တယ်ဘယ်လောက်ပဲဥစ္စာလိမ္မာပါနဲ့တည်းဆိုပေမဲ့သူတို့ရဲ့ဗမာတွေရဲ့အာဏာပါဝါလို့ပြောမဲ့အဲ့ဒီရန်တရားကြီးလေပတ်တဲ့စနစ်ကြောင့်ထိန်းချုပ်တဲ့ထိတ်တိပိုင်းကိုဘယ်တော့မှမရောက်နိုင်ဘူးဗမာအချင်းချင်းတော့သူတို့ကခွဲသေးတာမင်းကဘယ်ဗမာလဲအညာဗမာလားအောက်ဗမာလားအပေါ်ဗမာလားဆိုတော့သူတို့ဗမာသေးမှတော့သူတို့မျိုးရိုးကောင်းကောင်းလေးသူတို့ခွဲခြားတဲ့အနေသားရှိတဲ့ကမှာသူတို့ဂျာမန်တချို့ဝင်ဖို့အတွက်အင်မတမခက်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 လုပ်ထားတာ99ရာခိုင်နှုန်းမဖြစ်နိုင်ဘူးဒါပေမဲ့ဗမာကကြာနေတဲ့လူမျိုးတွေကြားမှာကြာရင်သူကတရှိုထေးရတာအယမ်းလွယ်တယ်ဗမာကိုပို့ပြီးတော့ယုံကြည်တဲ့တိုင်းရင်းသားတွေပုံများတယ်ဗမာဥဆောင်မပဲဖြစ်တယ်ဆိုပြီးတော့ခံယူထားတဲ့လူတန်းစားကရောအယမ်းများတယ်ဗမာနဲ့အတူနေရင်လုံခြုံမှုရှိတယ်လို့ခံယူတဲ့တိုင်းရင်းသားတွေရောအယမ်းများတယ်ဗမာပေးတဲ့အခွင့်အရေးမှာအမတမပျော်မွေ့နေတဲ့လူတန်းစားရောအယံများတယ်လက်ခံရတာအယံလွယ်ကူတဲ့လူတန်းစားတိုင်းရင်သားအဲ့ဒီအခါကျရင် तू ကရှုတောင်းပေါင်းစုံကနေလမ်းကြောင်းပေါင်းစုံကနေတရှိုးလို့လို့ရတာအယံလွယ်တယ်ဘာသာရေးအရတော်၎င်းလူမျိုးရေးအရတော်၎င်းဝင်ရတာစီးပွားရေးအရတော်၎င်းနိုင်ငံရေးအရတော်၎င်းဝင်ရတာအယံလွယ်ကူတာတကားမရှိဒါမရှိလွယ်လွယ်လေးပဲဗမာဖြစ်ရတဲ့စစ်တပ်မကောင်းကြောင်းကိုဗဇက်ကနေအကြီးအကျယ်ပြောတတွင်တွင်ပြောပြပြောပြီးတော့ပြေးဝင်လာကြည့်အဲ့ဒီလူကိုလေဝမ်ပန်တတဝမ်ပန်တဆွာကျူဆူတတ်တဲ့စိတ်သက်ရှိတယ်ကရင်ဖြစ်ရတဲ့ကရင်တွေရဲ့လုံရက်ကိုကရင်ကောင်းဆောင်တွေရဲ့လုံရက်မာယူမှုကိုထောက်ပြဝေဖန်ပြီးမကြိုက်ဘူးဆိုပြောဗမာကြားထဲဝင်လိုက်ပါလားအဲ့ဒီလူကအယိုးတခြားအသားတခြားပဲခိုင်းဖတ်လို့ပြတာလက်ကင်တော့ပြန်လုံးပြတာမတူတဲ့အချက်ကိုပြောပါလားအခုဗမာတယောက်ကဗမာတမတော်ကိုအချီအချေမကောင်းကြောင်ပြောဘူကြီးဖြစ်ခဲ့ဖြစ်ခဲ့ဘူမူဖြစ်ခဲ့ဖြစ်ခဲ့အာနာရှိကိုမကြိုက်ဘူးလို့ပြောပြီးတော့အာနာရှိစနစ်ကြီးကိုလက်မခံနိုင်ပါဘူးဆိုမှပါဇက်ကနေထုတ်ဖို့ပြောပြီးတော့ဝန်လာကြည့်အဲ့ဒီလူကိုခေါင်းပေါ်ရွက်ထားတာအယံယုံလွယ်တာအယံကိုလက်ခံခြင်းလားအဲ့ဒါနော်အဲ့ဒီခါမှာရောက်လာတဲ့လူတိုင်းဟာတချို့ဆိုတာကောင်းတာပြောပြီးတော့ဝင်လာတဲ့လူတယောက်မှမရှိဘူး
ဘာကြောင့်ကိုယ်စီကိုဝင်လာမဲ့လူဟာဗမာအချင်းချင်းတွေးရတူတယ်စိတ်သက်ရတူတယ်ဘာသာစကားရတူတယ်ဇင်းမိရတူတယ်လူမျိုးရတူတယ်ချိန်နေတဲ့အချိန်ချင်းရတူတယ်စောက်ချင်းရအတူတူပဲအဲ့ဒီလူတွေဟာကျွန်တော်စဉ်းစားကြည့်နော်ကိုပြောပြတာကတချို့လူတွေသွေးခွဲတယ်လို့ပြောဦးမယ်ဘုမအချင်းချင်းကိုရဆရာမရှိအောင်တပုတ်လေလွင့်ပြောရင်ကိုနဲ့ဘာသာချင်းရောမတူဘူးအသွေးခေါ်ချင်းရောမတူဘူးနေမည်ချင်းရောမတူဘူးအကြိုက်ချင်းရောမတူဘူးထုံသန်းစင်လာရောမတူဘူးဘာသာစကားရောမတူဘူးခံယူချိတ်ချင်းရောမတူဘူးဆိုတော့လူတွေနဲ့အတူလက်တွဲမယ်လို့ထင်တာခင်ဗျားတို့စဉ်းစားကြည့်ပါအဆအဆအယယအလုံးတူညီတဲ့လူတော်မှသူတို့အချင်းချင်းမကြိုက်ဘူးမနစ်တက်ဘူးအကြီးကျယ်ဩဟစ်ဆေးဆိုမှပြီးတော့တပုတ်လေလွင့်ပြောနေတဲ့လူတယောက်ဟာဘာမှမတူညီတဲ့ကိုရီစီကိုယောက်လာရင်ကိုရီကိုအယားချစ်တယ်ကိုရီကိုအယားမျက်နှိုးတယ်လို့ပြောရင်ယုံတတ်တာကိုတိုင်းရင်သားလေကရင်ဝှစ်စုံလေးဝှပြလိုက်တာနဲ့ကရင်ဖြစ်သွားတာအယားလွယ်ကချင်ဝုဆုံဝုလိုက်တာနဲ့ကချင်ဖြစ်သွားဖို့အရန်လွယ်သွားတာချင်ဝုဆုံလေးဝုလိုက်တာနဲ့ချင်ဖြစ်သွားဖို့အရန်လွယ်ကူတာအဲ့ဒါကိုရရဲ့အာဏိချက်မှတ်ထားကြပြီးအခုရေးနဲ့ပတ်သက်ရောကိုယ့်အကိုလူမြောက်အောင်လုပ်ပြီးတော့ကိုယ့်ရဲ့အချုပ်ချာအာဏာကိုယ့်ရဲ့နိုင်ငံကိုကိုယ်တည်ဆောက်ရင်ကိုယ့်ရဲ့နိုင်ငံကိုကိုယ်တည်ဆောက်ပြီးတော့သူများပေးမဲ့တကြက်ထက်ကိုကိုတိုင်းကိုနေရကိုယ့်ရဲ့ကိုကိုတိုင်းပိုင်ရှင်ဖြစ်ရင်ကိုရမဲ့အရာကထောင်နဲ့တောင်းနဲ့သိန်းနဲ့တားနဲ့ချီပြီးရမယ်ဆိုတဲ့ဟာကိုမမြင်တော့ဘဲနဲ့ဟိုဘက်ကတကြက်ကိုမျောလင့်တာအဲ့ဒီပြဿနာလေအဲ့ဒါကြောင့်မို့ရည်မှန်းချက်ပန်းတိုင်လုံးဝဝေဝရတာဒီခါကလေးအသေးစိတ်လို့မပြောတော့ဘူးအသေးစိတ်ပြောရင်တော့တော်တော်လေးဝါစာဖြစ်တယ်ဆိုတော့ sensitive ဖြစ်တဲ့ word တွေတော့သိတော့မသုံးချင်ဘူးဒါပေမဲ့ဘာသာရေးအရတော်၎င်းအယံကိုခက်ခက်လွယ်လွယ်ကူကူယုံတတ်ကြတာပြီးရင်လူမျိုးရေးရောရှက်တဲ့နေရာမှာရောအယံလွယ်ကူအောင်တကားဖွင့်လာကြတာဒါကြောင့်ရိုးရာယဉ်ကျေးမှုကိုဥစီဥဆောင်နေတဲ့လူတွေဘာသာရေးကိုဥစီဥဆောင်လုပ်နေတဲ့လူတွေနိုင်ငံရေးတကြွပြီးတော့လှုပ်ရှားနေတဲ့လူတွေတော်လှန်ရေးလို့ပြောနေတဲ့လူတွေဟာခိုင်ခန့်တဲ့အုံမြင့်ခိုင်ခန့်တဲ့ယုံကြည်ချက်ခိုင်ခန့်တဲ့ပန်းတိုင်ကြီးကိုမတိဆောက်တတ်ဘူးမတိဆောက်ခဲ့ကြဘူးမတိဆောက်တဲ့ထားတဲ့အတွက်ကြောင့်မို့ဘေးအရာမဆိုဝင်ဖို့တော့အရန်လွယ်လာအရာခတ်သေးမှသူကမလွယ်ပေါ့ကိုတကားဖွင့်ထားကြတာအဲ့လိုနိုင်အဲ့လိုတော်လန်ရေးတဲ့အများကြီးရှိတဲ့နေရာမှာအာနာတင်ရတာအရန်လွယ်ကူနောက်တစ်ခုကနိုင်ငံရေးတမားတွေ
နိုင်ငံရေးသမားတွေဟာကောင်းမှုနဲ့စနစ်ကြီးကိုအရင်မတိဆောက်ပဲနဲ့ကောင်းမှုနဲ့စနစ်ကြီးကိုအရင်တိဆောက်ထားပြီးတော့ခိုင်ခန့်တဲ့ constitution လို့ပြောမယ့်အခြေခံဥပဒေကြီးကိုရေးဆွဲပြီးတဲ့နောက်ပိုင်းမှာနိုင်ငံရေးပါတီတွေဟာမင်းထက်ငါပိုကောင်းအောင်မင်းလုပ်တာတဲ့ငါပိုကောင်းအောင်လုပ်မယ်ဆိုမှရှင်းပြန်ကြပြီးတော့ပါတီနိုင်ငံရေးအားကောင်းရင်ပြဿနာမရှိဘူးနော်ဒါပေမဲ့ခိုင်ခန့်တဲ့နိုင်ငံရေးကိုမတိဆောက်ထားစနစ်ကြီးကိုမတိဆောက်ထားခိုင်ခန့်ပြီးတော့ကောင်းမှုနဲ့constitution ကိုသူတို့အရင်မတိဆောက်ဘဲနဲ့နိုင်ငံရေးမှာဟိုယောင်ယောင်ဒီယောင်ယောင်ဟိုလိုလိုဒီလိုလိုလှူရှားနေတဲ့မိုးလိုပေါ့ရောအဲ့ဒီနိုင်ငံကိုအာဏာသိမ်းရတာအရန်လွယ်နိုင်ငံရေးပါတီကြိုက်တယ်လို့ခွင့်ပေးတဲ့နိုင်ငံရောအာဏာသိမ်းရတာအရန်လွယ်ကူအောင်လမ်းခင်းထားတယ်လို့ကိုယ်ရတီရတယ်တယောင်းတေချာစဉ်းစားဖို့ကွာအခုဘာကြောက်မို့လွယ်လွယ်ကူကူအာနာသိမ့်နိုင်တာလဲဘာကြောက်မို့အာနာသိမ့်နေတဲ့အရာမှာအာနာသိမ့်တဲ့နိုင်ငံတော်တော်များများစူပူမှုဖြစ်တယ်ဘယင်းစနစ်နဲ့ထိချုပ်တဲ့နိုင်ငံကြတော့လက်နက်ကိုင်ပြီးတော်လာလာမဲ့အရာတော့မဖြစ်နိုင်ဘူးမလေးရှားမှာရောအာနာသိမ့်မှုတွေအချင်းချင်းဖြစ်တာထိုင်းမှာရောအချင်းချင်းဖြစ်တယ်တခြားနိုင်ငံမှာရောဖြစ်တာပဲအာနာသိမ့်မှုဆိုတာကသင်တာမြင်တာရှိတာအခုအာနာသိမ့်နေဆိုတဲ့နေရာမှာအင်္ဂလာမှာရောအချင်းချင်းဖြစ်တာပဲဝန်ကြီးချုပ်ကသူ့အနေနဲ့သူနှုတ်ထွက်သွားတာမို့ဝင်ကြီးချုပ်ဖြစ်ပြီးမှနှုတ်ထွက်သွားတယ်ဆိုတဲ့ဟာကဒါကကြားကောင်းအောင်ပြောတာတကယ်တော့အထေးကဖိအားနဲ့ထုတ်ပေးလိုက်တဲ့ပုံစံအာနာသိမ့်ခံလိုက်ရတာဒါပေမဲ့အဲ့လိုနိုင်ငံဘရင်အုပ်ချုပ်တဲ့နိုင်ငံမှာကျတော့လက်နက်ကင်ပြီးတပုံထွက်လာဖို့တော့မဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူး 99.900 ခိုင်နှုန်းမဖြစ်နိုင်အောင်သူတို့လုပ်ထားတာဒါကြောင့်ပြည်သူလူထုတွေလမ်းပေါ်ထွက်တဲ့အော်ဟစ်တောင်းကြနဲ့စူပူတောင်းကြနဲ့အဓိကယုံဖြစ်တာဒီလောက်ပါပဲတပတ်ကြရင်ကြမယ်တလကြရင်ကြမယ်အဲ့ဒါငြိမ်ကြလို့အောင်သူတို့ထိန်းလို့ရတာလွယ်လွယ်ထိန်းလို့ရတယ်လက်နက်ကင်ပြီးတော့တပုံထနေတဲ့နိုင်ငံမှာတပုံအများကြီးရှိတဲ့နေရာမှာရောအရန်လွယ်ကူတယ်အာနာသိမ့်ရတာဘာကြောင့်လဲဆိုတော့လက်နက်ကင်တဲ့ပြီးတော့တော်လာနေတဲ့တပုံလို့ပြောမဲ့အုပ်စုတွေများတဲ့နေရာမှာကြတော့အာနာသိမ့်လိုက်တာနဲ့လူထုကလည်းမခံမရနိုင်တဲ့လူတွေလက်နက်ကင်ပြီးတော်လာလာမယ်ဆိုတဲ့ဟာကိုအာနာသိမ့်တဲ့လူတွေကကောင်းကောင်းတည်တယ်ကောင်းကောင်းတည်တာမတည်တာမို့ဒါကြောင့်တော့လမ်းဖွင့်ပေးတာပဲသူတို့ရဲ့စနစ်ကနေဆက်ဒေတာမှန်တယ်များအားလုံးကိုပပလီမှာအားလုံးကသူ့လူတွေအားလုံးထားထားပြီးသားသူနဲ့အကျိုးသူပူပေါင်းနေတဲ့လက်နက်ကင်တွေအများကြီးကိုသူကနေရာချထားပြီးသားဒါတော့သူမလို့ချင်တဲ့အရာကသူဖြစ်လာမှာသူအုပ်ချုပ်နေတဲ့ဥပမာမြို့ကြီးရန်ကုန်တို့မန္တလေးတို့လို့နေပြီးတော့အထင်းမှာအကြီးအကျယ်သူတို့စစ်တပ်နှချမ်းကွဲပြီးတော့သူတို့ရဲ့ institution ကြီးကနှချမ်းကွယ်ပြီးတော့အချင်းချင်းစစ်ဘိုလ်ချုပ်တွေအကြီးအကျယ်ဖြစ်လာမှာဟိုကြတော့သူတို့အယံကြောက်လာ။ဒါကြောင့်သူတို့ကအပြင်ကိုသူတို့ရဲ့လုံခြုံမှု area ဆိုတာရှိတယ်။အာနာတိတဲ့လူတွေကသူကကောက်ခံရင်းကတင်းလာမို့နင်းနဲ့ချီပြီးတော့ plan ဆွဲပြီးသားနင်းနဲ့ချီပြီးတော့သူကညှိနှိုင်းပြီးသားအားလုံးဟုတ်ပြီလားဆိုပြီးအိနီနာချင်းဖြစ်တဲ့သူနဲ့လဘွန်းတတီသူနဲ့တော်တော်လေးဥစားမိတ်ဆွေဖြစ်နေတဲ့နိုင်ငံကြီးတော်တော်များများကိုရောသူကြိုးတင်အကြောင်းကြားပြီးသားအားလုံးစီမံကိန်းချပြီးမှသူကအာဏာသိမ်းတာ
။ဒါကြောင့်သူကစူပူငုတ်ဖြစ်လာရင်အထဲမှာလောင်ပြီးတော့သူကမထောင်။သူအပြင်ကိုဟိုသူရဲ့လုံချုံမှုနေနေလို့ပြောမဲ့တမထားတဲ့ဘက်ကိုသူကအဲ့ဒီဘက်ကိုမောင်းထိတ်လိုက်တာ။လူအင်အားကိုသူကဖြန့်ကျက်လိုက်ပြီးတော့သူတို့တဖြည်းဖြည်းနဲ့နစ်ကြာလာရင်ထိမ့်ချုပ်လို့ရမဲ့နေရာကိုသူကလမ်းဖွင့်ပေးလိုက်တာ။သူအကြောက်ဆုံးကသူ့ရဲ့အသေးမှာလောင်မြိုက်ပြီးတော့သူ့အသေးမှာပေါက်ကွဲပြီးတော့တစစီဖြစ်သွားမှလို့သူကအဲ့ဒါကိုအရန်ကြောက်လာ။ဒါကြောင့်ဆန္ဒပြလာတာပြပြီဆိုရင်သူကဖြိုခွဲတာနဲ့လူငယ်တွေဟာမခိုင်မယက်နိုင်တဲ့နိုင်ငံရေးတမားတွေတဘိုလုံးတော့မယ်ဆိုတာတိတယ်လက်နက်ကင်တော့မယ်ဆိုတိတယ်ဘာကြောင့်လဲဆိုတော့လက်နက်ကင်ပြီးတော့အာဏာရှင်ကိုတော်လာနေဆိုတော့တဘုံအယက်များတဲ့နိုင်ငံမှာကလူထုအနေပြီးတော့လက်နက်ကင်ဖို့တော့အယက်လွယ်ကူလာတယ်အရန်လွယ်ကူတဲ့ခါတီးတဲ့ခါကျတော့ तू ကအပြင်ကို तू ကထုတ်တာဒါကြောင့်ဒီနေဆက်ဒေတာမှာမန္တမအားလုံးကိုစစ်မဖြစ်ရင်တောင်မှစစ်မဖြစ်တဲ့အချိန်မှာတောင်မှဝန်ထွက်ရတာအရန်ခက်ခဲတာနော်ဒါပေမဲ့ဗတိပကဖြစ်တာနဲ့အဲ့ဒီနေဆက်အပေါက်တွေမန္တမအားလုံးဟာတကားဖွင့်လိုက်တာသူတို့ချောချောရှူရှူထွက်သွားအောင်လှုပ်လိုက်ရလမ်းဖွင့်တာရန်ကုန်မန္တလေးကိုခဏပြောနေပြီတော့လို့မျိုးမှရှိနေတဲ့ဟိုးအသေးမှရှိနေတဲ့လူငယ်လူရွယ်တွေထောင်နဲ့တောင်းနဲ့တိမ့်နဲ့ချီပြီးတော့အပြင်ဘက်ကိုရောက်သွားဖို့အတွက်ကိုတင်းတင်းတက်တက်သူကလမ်းဖွင့်ပေးလိုက်တာလမ်းဖွင့်ပြီးတော့အပြင်ကိုရောက်သွားပြီဆိုတာနဲ့သူတို့ထိမ့်ချုပ်မဲ့လူတွေဟိုးပါသူတို့ကစနစ်တကျနဲ့တည်ဆောက်ထားပြီးသားဒါတော့လက်ခံပေးတယ်၊ကူညီပေးတယ်လို့လို့နဲ့ထမ်းချုပ်လိုက်တဲ့အနေထားတွေရောအများကြီးရှိတယ်။ဒါတော့သူကအထင်းမှလောင်ဖို့တော့အရန်ကြောက်လာ။အပြီမှာကြိုက်တဲ့လောက်လောင်။သူ့လူနဲ့သူရှင်းလိမ့်မယ်။သူ့လူနဲ့သူထိမ့်ချုပ်ပြီးသားဖြစ်တဲ့တကြောင်သူစိုးရိမ်မှုမရှိဘူး။လိုက်စာမှာ PDF 5000တသိန်းတတန်းရောက်ရောသူတို့လုံးဝမကြောက်ဘူး။သူတို့ကယူမဆိုင်လားကရင်ပြည်နယ်မှာဟိုမှာ DKBA တို့လိုမျိုးဆိုတာ KNU မှာ PDF 5000တသိန်းလောက်ရောက်သူတို့ကယူမဆိုင်ဘူးသူတို့ရဲ့အထင်းမှမရှိဖို့အရေးကြီးတာအဲ့ဒီနင်းနဲ့သူကထိန်းချုပ်လာသူကဘယင်စနစ်နဲ့အုပ်ချုပ်နေတဲ့ပုံစံနဲ့သူကထိန်းချုပ်ပုံချင်းသူကကွဲပြားတယ်ဒီနိုင်ငံရေးသမားတွေမိုးလို့ပေါက်တဲ့နေရာမှာအာဏာသိမ်းရတာအဲ့ကောင်ကတော့အလွယ်ဆုံးပဲရီမန့်ချက်ကောင်းကောင်းမရှိဘူး Constitution ကောင်းကောင်းလေးမဆွဲထားတဲ့နိုင်ငံကောင်းမှုနဲ့စနစ်တစ်ခုကြီးကိုတေးချာချာမတီးဆောက်တဲ့နိုင်ငံမှာပါတီနိုင်ငံရေးသမားတွေကိုခွင့်ပေးတာမြန်မာပြည်မှာကြည့်လေပါတီပေါင်း90ကျော်ရွေးကောက်ပွဲမှာဝင်ပြိုင်နေဆိုတော့Oh my goodness. ဘလောက်များလာလဲ။လူမျိုးတိုင်းမှာပါတီ3ခု4ခုလောက်ဖွဲ့ထားပေးတာ။ပြည်နယ်တိုင်းမှာပါတီအနည်းဆုံး2ခုနဲ့3ခုရှိတယ်။ဥမာကချင်မှာဆိုရင်ပါတီကဘလောက်ရှိမလဲ။4ခု5ခုရှိတယ်။ဆိုအဲ့လိုဖြစ်အောင်တမင်တက်တက်လုပ်ထားတာ။ဘာကြောင့်မို့အဲ့ဒီလိုဖြစ်အောင်လုပ်ထားတာလဲဆိုရင် तू ကြိုက်တဲ့အချိန်မှာအာနာတင်းရတာလွယ်ဖို့အတွက် तू လုပ်ထားတာဒါကြောင့်မြန်မာပြည်မှာအာနာအချိန်အချိန်တင်းတာဘာကြောင့်မို့အောင်မြင်တယ်လို့ဖြစ်တာပဒီပခါတော့ရှိတာပဲ88တောင်းရောဖြစ်တာပဲဟော62တောင်းရောဖြစ်တာပဲ59တောင်းရောဖြစ်တာပဲအာနာတင်းကြတဲ့ပြဿနာကဟုတ်လူလည်းရေးရပြီးတဲ့နောက်ပိုင်းမှာအမြဲတမ်းဖြစ်နေတာပဲရုပ်ဆွာအဆုံးစစ်တပ်ထိမှတော့သူတို့တယောက်နဲ့တယောက်အာဏာတင်းကြတဲ့ပြည့်အစီအလာကတော့အမြဲတမ်းရှိတာပဲလေတော်တော်တဘူအများကြီးမွေးထားတာ
ထူးခြားတာကအဲ့ဒီတော်လာနေတဲ့အုပ်စုတွေဟာတော်လာရေးရဲ့အစီအနစ်တော်လာရေးရဲ့ပန်းတိုင်တော်လာရေးရဲ့အဓိကကျတဲ့အရာကိုဘသူမှမပြောဘဲနဲ့အဲ့ဒီပုံမှာမရက်တည်သွားအောင်သူတို့လုပ်နိုင်တာနော်ပြီးရင်တော်လာရေးလုပ်နေတဲ့လူမျိုးတိုင်းကိုရေရှိတည်တန့်အောင်မွေးထုတ်ထားတာကိုအချင်းကြီးပြောပြီးတော်လာရေးတစ်ခုကစေစုနှစ်တစ်ခုကြော်လိုက်ရဲ့အဲ့ဒီတော်လာရေးအောင်မြင်ဖို့အတွက်အလောင်းဝေးရောလားနိကြာလာလေအလောင်းဝေးလာလေနိကြာလာပြီးတော့တော်လာရေးအောင်မြင်မယ်လို့ထင်ရင်အဲ့ဒီလူကယူနေတဲ့လူပဲအဲ့ဒီလူကစာမတတ်တဲ့လူပဲအဲ့ဒီလူဟာအထွေထွေဘုဟုသုတမရှိတဲ့လူပဲအဲ့ဒီလူဟာနိုင်ငံရေးနားမလည်တဲ့လူတွေတော်လာရေးကကြာလာလေဆုတ်ယုတ်လေနော်တော်လာရေးကကြာလာလေလေပြတ်တုံးနေပါမထားကြနိုင်ငံရေးကကြာလာလေလူလူများလာလေလူများလာလေအင်အားတောင့်တင်းခိုင်မာလာပြီမတူဘူးနိုင်ငံရေးနဲ့တော်လာရေးနဲ့မင်းတို့တူတယ်လို့ထင်လားမတူဘူးအာနာဦးစားနိုင်ငံရေးချတော့သူကအစိုးဆုံးဖွဲ့တဲ့အဲ့ဒီပါတီကြီးဟာရေးရှိနိုင်ဖို့အတွက်အလားအလာပုံများတယ်ရေးရှိမအာနာရဖို့အတွက်သူကမရှင်းပြန်နေရင်တောင်မှသူကရခိုင်လုံးက30ရခိုင်လုံးကအောင်မြင်ဖို့အတွက်အောင်နိုင်ဖို့အတွက်သူကလွယ်ကူတယ်ပါတီကနုနုအနေနဲ့ပါတီတွေကအောင်မြင်ဖို့အတွက်အာဏာရဖို့အရန်ခက်တာဒါနိုင်ငံရေးနဲ့တော်လှန်ရေးရဲ့မတူညီချက်တော်လှန်ရေးကအဲ့လိုပြန်ဖို့ပေါ့တော်လှန်ရေးကြာလာလေတော်လှန်ရေးခီးလမ်းကြောင်းရှည်လာလေအဲ့ဒီတော်လှန်ရေးဟာအောင်မြင်မှုဝေးလေနိပိုများများကြာလာလေလေအဲ့ဒီတော်လန်ရေးကပြောက်ွေလာလေဒါဟာတီအိုရီပဲလားတင်းနဲ့တိပောင်းရင်နိရတယ်ဆိုတော့တီအိုရီကအဲ့ဒါပဲတင်းနဲ့တိပောင်းရင်မင်းဘလုံးပဲပေါင်းပေါင်းနိပဲတိုးမဖြစ်နိုင်ဘူးလေးမဖြစ်နိုင်ဘူးနိနဲ့နိမြောက်ရင်လေးရတယ်သုံးနဲ့သုံးမြောက်ရင်ကိုရတယ်ဒါဟာတီအိုရီပဲလားအဲ့ဒါပဲနိုင်ငံရေးချတော့နိုင်ငံရေးပါတီတွေကကြာလာလေခိုင်ခန့်လာလေခိုင်ခန့်လာလေအာဏာရဖို့လွယ်ကူလေအင်အားကြီးလာလေလေပဲတော်လာရေးကအဲ့လိုမဟုတ်တော့ကြာလာလေအင်အားရော့လာလေကြာလာလေဆုံးရှုံးနေလေကြာလာလေပန်းနိုင်ပြောက်နေလေကြာလာလေလုံးပါပါလေလေအဲ့တော့အခုမြန်မာပြည်မှာမင်းတို့ငါတို့တေချာစဉ်းစားရအောင်ငါတို့ကတော်လာရေးလုံးနေတာလားနိုင်ငံရေးလုံးနေတာလားလူမျိုးတိုင်းလူမျိုးတိုင်းရောကိုယ့်ရဲ့ခေါင်းဆောင်တွေကိုတေချာမေးသိမယ်တော်လာရေးလုံးနေတယ်ဆိုရင်တော်လာရေးနဲ့ပြည်သားတဲ့တော်လာရေးအလို့ကိုတဆိုင်မမတ်နဲ့အချင်းတူတူတွင်အပြည့်ဖြတ်ဖို့အရေးကြီးတယ်တမမုံလူထုအယတ်နာတိုင်းပြည်အယတ်နာမအောင်မြင်မဲ့သူတို့အယတ်နာနိုင်ငံရေးလုပ်တယ်ဆိုရင်တော်လာရေးနဲ့ပတ်သက်တဲ့အရာကိုမလုပ်မိစေနဲ့တော်လာရေးကိုဘာမှပြနဲ့နားလေတဲ့လူတွေနားလေကြောက်မလို့ထင်တယ်တော်လာရေးလုပ်နေတဲ့နေရာမှာအတီးကကိုယ့်ရဲ့ပြည်သူဥပမာကျွန်တော်ကချင်တွေရဲ့တော်လာရေးကချင်တွေရဲ့တော်လာရေးလို့ပြောမဲ့ KIA က KIO ကြတော့သူကပါတီနိုင်ငံရေးကစားတဲ့နိုင်ငံရေးပါတီလိုမျိုးပြောလို့ရတယ်
KIA ကြတော့သူက Army စစ်တပ်တတ်မတော်ကိုတိုးလာရေးကာလာမှာတိုးလာရေးလို့ခံယူထားနေတဲ့ပြည်ချင်းပြည်သူလူထုတွေကိုအခွန်အခကောက်ကောက်လို့မရအောင်အခွန်အခကောက်ကောက်လို့မရအောင်ကိုယ်နိုင်ငံမှာကိုယ့်ရဲ့ပြည်နယ်မှာကိုယ့်ရဲ့တိုင်းပြည်မှာရောက်လာတဲ့ကချင်လူမျိုးမဟုတ်တဲ့ကြာနေတဲ့လူမျိုးတွေစီမှာအခွန်အခကောက်လို့ရတယ်နော်ချင်းပြည်မှာချင်းတမတော်ကချင်းလူမျိုးတွေစီကအခွန်လုံးဝမကောက်မိစေနဲ့ဘာကြောင့်လဲဆိုတော့ तू ကလူရောအတုံးပြူတယ်တဲ့တော်လိုင်းရစ်တစ်ခုကိုပေးဆက်တဲ့နေရာမှာခန္ဓာနဲ့ဝိညာဉ်တစ်ခုစလုံးကိုပေးဆက်ရတာစစ်သားတယောက်ဟာရေးပေါ်တေတော်ငြင်းမလားဆိုတာအဲ့ဒါဂျင်းစကားအဲ့ဒါဂျင်းစကားနော်စစ်သားတွေငေးမတော်ဘူးဆိုတဲ့ဟာကတမင်တက်အဲ့ဒါ brain wash လုပ်တာဒါကမဆိုင်ဘူးနော်စစ်သားတွေငေးမရောက်ဘူးလို့ပြောတဲ့အဲ့ဒီဂျင်းစကားကိုသွားယုံနေတဲ့လူဒူလအရေရောအများကြီးရှိတာလူတယောက်ဟာတော်လာရေးမှာပုံအပ်တဲ့နေရာမှာခန္ဓာနဲ့ဝိညာဉ်ဆိုတဲ့အဲ့ဒီနှစ်ခုစလုံးဘဝအဲ့ဒါကို life လို့ခေါ်တာဘဝပေးရတာကိုယ့်ရဲ့ lifestyle ကိုကိုယ်လွတ်လွတ်လပ်လပ်နေလို့မရအောင်စစ်သားတယောက်ဖြစ်ဖို့တော့ကိုယ့်ရဲ့ lifestyle ဆိုတဲ့ဟာကိုဘယ်တော့မှလွတ်လွတ်လပ်လပ်နေလို့မရအောင်တခြားလူတွေတာမန်လူတွေလို့လွတ်လွတ်လပ်လပ်နေလို့မရအောင်ဘလို့ပဲမလို့ချင်ရောအမိတ်အောက်မှာနေရတာတတ်ဆွရောတတ်ရတယ်ဆုပ်ဆွရောဆုပ်ရတာပဲထိုင်းဆိုထိုင်းထဆိုထအမိတ်အောက်မှာနာခံရတဲ့အတွက်ကြောင့်မို့သူကခန္ဓာတစ်ခုလုံးပေးဆက်လိုက်တာကိုယ့်ရဲ့လူလမှုတစ်ခုလုံးပေးဆက်လိုက်ယုံတော်မကမန္ဒီမာလီဆိုတဲ့ဟာကိုခွဲခြားဖို့အတွက်ခွဲခြားစိတ်ဖြာဖို့အတွက်အတွေးခေါ်ရောတို့မပေးဘူးတ anyaan သူကအမိတ်အောက်မှာနေတဲ့ခါမှာသူရဲ့ဝိညာဉ်လို့ပြောမဲ့အရာကိုရောသူကပေးလိုက်တာပုံအပ်လိုက်တာတ anyaan တော်လာရေးမှာပေးဆက်ရတာအရန်ကြီးရအဲ့လိုတော်လာရေးဆိုတဲ့နေရာမှာလူခန္ဓာကိုယ်ရောဝိညာဉ်ရောနှစ်ခုစလုံးပေးဆက်တဲ့အနေအထားမှာပေးဆက်ချင်လာအောင်ပေးဆက်ရေးအောင်ပန်းတိုင်ကိုရှင်းရှင်းလင်းလင်းပြောပြဖို့လိုတယ်ပြီးရင်စိတ်တခုအားဆိုတဲ့နေရာမှာပျော်မွေ့အောင်တော်လာရေးရောပျော်ရတယ်နော်စိတ်မပါမပျော်ရွှင်ပဲနဲ့တော်လာရေးလို့အဲ့ဒီတော်လာရေးမှာကုတုမင်္ဂလာလို့ပြောမယ်ကောင်းကြီးမင်္ဂလာမပါလာရင်အလကားပဲတော်လာရေးတော်လာရေးတိုင်းမှာအောင်မြင်တဲ့တော်လာရေးမှန်သမျှအားလုံးဟာအဲ့ဒီတော်လာရေးမှာပါဝင်နေတဲ့လူတွေရဲ့စိတ်ဆန္ဒအရန်ရေးကြီးတယ်အားကျုံမှန်တဲ့နဲ့ပျော်ပျော်ရွှင်ရွှင်နဲ့ဘဝနဲ့ခန္ဓာဘဝတစ်ခုလုံးကိုပေးဆက်မယ်ဆိုတော့အဲ့ဒီစိတ်သက်ကအရေးကြီးတာအဲ့လိုစိတ်သက်ရောက်လာဖို့အတွက်ရောအုတ်ချုပ်တဲ့ပုံစံသူတို့ရဲ့အခွင့်အရေးတိုင်းပြည်နဲ့လူမျိုးအတွက်ဆိုတဲ့ဟာကိုကိုယ့်ရဲ့ဘဝတစ်ခုလုံးကိုပေးဆက်ဖို့အတွက်ကပျော်ရွှင်ဖို့အရေးကြီးတယ်တယောင်သူကအရန်တည်ထားရတဲ့အချက်ပြီးရင်အဲ့ဒီတော်လာရေးကိုလက်ခံနေတဲ့အဲ့ဒီလူမျိုးအပေါ်မှာအနိုင်ကျင့်မှုဗိုလ်ချမှုဝန်ထုပ်ဝန်ပိုးကြီးကထပ်ထပ်ဆင့်ပြီးတော့မပေးသင့်ဘူးကိုချင်းရဲ့တော်လာရေးကိုဦးစီးဦးဆောင်လုပ်နေတဲ့တမတော် KIA ကကချင်လူထုအပေါ်မှာအခွန်အခတပြားမကောက်ဆရာမလို့မကောက်တင်ဘူးပြီးရင်တခြားလူတွေထက်အခွင့်အရေးကိုပိုပေးတင်တယ်
သူတို့ရဲ့အကျိုးစီးပွားကိုပို့ပြီးတော့ကာကွယ်ပေးတင်တယ်လူတိုင်းကမွေးလာတာနဲ့စစ်သားလုံးကိုလုံမယ်ဆိုတဲ့လူတွေရှိတယ်လူကလေစစ်သားကလေလူတိုင်းလုံချင်လို့လုံတာမဟုတ်ဘူးလို့မင်းတို့မထင်နဲ့တချို့တွေးသားမှာစစ်တပ်မှာဟာနိုင်ငံရေးလုံချင်တဲ့လူတွေရှိတယ်ကျောင်းဆရာဖြစ်ချင်တဲ့လူရှိတယ်စစ်သားလုံးချင်တဲ့လူရှိတယ်နော်ဘာသာရေးဆရာလုံးချင်တဲ့လူရှိတယ်ဘုန်းကြီးအနေနဲ့အသက်ရှင်ချင်တဲ့လူဆိုတာရှိတယ်မွေးတဲ့ဗီဇကပါလာအဲ့ဆိုတော့ကချင်လူမျိုးတိုင်းအားလုံးဟာဒေါ်လာရေးမှပါဝင်ရမယ်ဒါကနိုင်ငံတော် National Service အနေနဲ့အမိန့်တော့ဟုတ်တယ်ဒါပေမဲ့အကျဉ်းသမားလို့လို့မြောက်အလုံးစစ်သားကြီးပဲလို့လို့အောင်မြင်မှာမဟုတ်ဘူးစီးပွားရေးလုပ်တဲ့လူတွေရှိရမယ်ပညာရေးကိုစူးစမ်းနေတဲ့လူငယ်တွေရှိရမယ်မိသားစုဘဝကိုတည်ဆောက်ပြီးတော့ငွေရေးကြီးဟိုကချမ်းသာပြီးတော့ကိုယ့်ရဲ့ရက်ရွာကိုယ့်ရဲ့တိုင်းပြည်မြို့ကိုယ့်ရဲ့ဒေသကြီးကိုကာကွယ်တဲ့လူရောရှိရမယ်ဒါကြောင့်မို့အားလုံးထပ်ပူပြီးတော့တခြားလူတွေထက်ပူပြီးတော့ခန္ဓာနဲ့ဝိညာဉ်နှစ်ခုစလုံးကိုပေးဆက်ထားတဲ့လူတွေဟာသူတို့ကိုလူထုချစ်မြတ်နိုးပြီးတော့လူထုရဲ့ချစ်ချင်းမေတ္တာလူထုရဲ့ယုံကြည်မှုကိုတည်ဆောက်ယူရတာအဲ့တော့တည်ဆောက်ဖို့အတွက်အဲ့ဒီလူထုရဲ့အကျိုးစီးပွားကိုကာကွယ်ပေးရတယ်အခုအခဝန်ထုတ်ဝန်ပို့ထပ်ပြီးတော့မပေးသေးဘူးတဖက်မှာဒေါ်လာရေးရဲ့ကြောင့်မို့ဖြစ်လာမဲ့စီအေးစီရလုံချုံမှုမရှိတဲ့ဝန်ထုတ်ဝန်ပို့ကပြည်သူလူထုကခါစီခနေရအဲ့ဒီအချိန်မှာထပ်ဆင့်ပြီးတော့အခုအခဆိုတဲ့ဟာကိုထပ်ပြီးတော့မပေးသေးဘူးတရုံကချင်းဒေါ်လာရေးတတ်မတော်ဖြစ်တဲ့ KIA ဟာကချင်းလူထုအပေါ်မှာအခွန်အခတဲ့ပြားမမကောက်ရင်ပို့ပြီးတော့အောင်မြင်မှုရှိရတယ်တချို့နားရှုပ်သွားရင်ရှုပ်သွားလိမ့်မယ်နော်မကောက်သင့်ဘူးကချင်လူမျိုးတွေရဲ့လုံပိုင်ခွင့်ကချင်နိုင်ငံသေးမှာကချင်ပြည်ထောင်သေးမှာကချင်လူမျိုးတွေရဲ့စီးပွားအကျိုးစီးပွားကိုမြန်မြန်ကာကွယ်ပေးရမယ်များများပံ့ပိုးရမယ်အခုကခါတည်းစိတ်မကောင်းတဲ့အချက်တွေရှိတယ်တချို့လူတွေတော်တော်များများဟောစာပြောပြပြီးရင်ဖွင့်တဲ့ဟာတွေရှိတယ်ဥမာကြောက်စိမ့်တူတဲ့နေရာမှာကြောက်လုံငန်းလုပ်တဲ့နေရာမှာလေဆိုရင်ကချင်လူငယ်တွေဟာအရေးအယောင်ပြလို့မရတဲ့အနေအထားဖြစ်တယ်တဲ့တခြားလူတွေကိုကြတော့ဘာမှမဟုတ်ဒီတိုင်းတည်းဒီတိုင်းပဲကြည့်ပြီးတော့ကချင်လူတွေရဲ့တွေဆိုရင်တော့နှစ်ဖက်စလုံးကိုကြောက်နေရတဲ့အနေအထားတွေဖြစ်လာတယ်လို့ပြောတာဒါကအရာမာယွန်းတဲ့အရာကချင်ပြည်ထဲမှာကချင်ပြည်မှာခြေချလိုက်တဲ့ကချင်မဟုတ်တော့တခြားလူမျိုးတွေစီကအခွန်အခကောက်မဲ့တောင်က KIA မှာရှိရ KIA မှာအခွင့်အာဏာရှိရမယ် KIA ရောက်နေပြီးတော့ကချင်ပြည်နေကိုရောက်လာတဲ့တခြားဘယ်လူမျိုးကိုမဆိုအခွင့်အခတတ်မှတ်ပြီးတော့မထိတ်မနေရကောက်ရင်လေညီဆုနဲ့ဥပဒေတခုမှမရှိဘူးကဘာစီမီဥပဒေပဲကြီးကြီးလူစီမီဥပဒေပဲကြီးကြီးနိုင်ငံရဲ့စီမီဥပဒေနဲ့ပဲကြီးကြီးညီစုနဲ့အချက်တစ်ချက်မှမရှိဘူးဒါပေမဲ့တခြားကနေရောက်လာတဲ့တခြားလူမျိုးတွေအပေါ်မှာကျတော့အခွန်အခစီချမှုမရှိပဲနဲ့ကိုယ့်ရဲ့ကိုလက်လမ်းမီနေတဲ့ကချင်လူထုကြားမှာပဲအခွန်အခတွေကို
အီမတမကောက်ခနဲ့တောင်းဆိုတယ်ဆိုရင်အဲ့ဒါဟာလူစီကနဲ့ရောညီဆွန်လို့ international law အရာရောစီညီဆွန်တယ်ဘာကြောင့်မို့လဲဆိုတော့မင်းကတော်လန်ရေးလေအစိုးရမဖြစ်သေးဘူးတော်လန်ရေးလုပ်နေတဲ့အချိန်မှာဘယ်လိုကရင်ပြည်မှာကရင်လူမျိုးတွေကိုဦးစီးဦးဆောင်လုပ်နေတဲ့ကရင်တော်လန်ရေးအဖွဲ့အစည်းဟာကရင်လူမျိုးမှရင်အခုစီးချမှုလုံးဝမလုပ်သေးဘူးမတရားမေးမြန်းပြီးတော့မတရားကောက်ခံတဲ့အရာဘာမှမလုပ်သေးဘူးဒါရှိရှိလေးပဲအဲ့ဒီဟာကိုတွားနိုင်ရင်လူထုရဲ့ယုံကြည်မှုဒါဟာ legitimacy ကိုပြလာပါဒီအချက်ကဘယ်မှာတွားပြီးတော့စကားပြောလဲဆိုတော့ legitimacy လို့ပြောတဲ့အရာမှာအရာကိုစကားပြောတာအခု KIA ကနေပြီးတော့ဒီနေ့ဒီချိန်ကနေစပြီးတော့ငါတို့ကချင်လူမျိုးလေစီကအခွန်တပြားမှငါတို့ကောက်ခံမှုမလုပ်တော့ဘူးဒါပေမဲ့တချင်မဟုတ်တော့တခြားကနေရောက်လာတဲ့ဂျာနေတဲ့လူမျိုးတွေစီမှာကြတော့ငါတို့အခွန်တတ်မှာမယ်မင်းတို့မထိတ်မနေရထဲရမယ်လို့ပြောရင်ဒါဟာငါတို့ဟာဒီနိုင်ငံရဲ့ဒီတိုင်းပြည်ရဲ့ပိုင်ရှင်ဖြစ်တယ်ငါတို့ကစစ်မှန်တဲ့အစိုးရဖြစ်တယ်ဆိုတဲ့ဟာကိုဒါဟာအော်တိုမက်တစ်ကဘာကိုမိမောင်းထိုးပြလိုက်တာအဲ့ဒီထဲမှာတကယ်ပဲ KIA ကိုထိလာတယ်ဆိုရင်ထိလာတဲ့တခြားလူမျိုးတွေရှိလာရင်မတန်ကောင်းကောင်းစီးစီးရလို့သွားတယ်များလာလေလေမင်းဟာဒီနိုင်ငံရဲ့တကယ်စစ်မှန်တဲ့အစိုးရဖြစ်ဒေဆိုရဲဟာကိုအတိမအပြုတ်ခံရလေလေပဲအဲ့ဒါလို့ပဲကချင်လူထုကရောအော်တိုမက်တစ်ကဒါငါတို့ရဲ့လူမြောက်မှုအတွက်ငါတို့လူမျိုးတွေရဲ့လူမြောက်မှုအတွက်ငါတို့တိုင်းပြည်ကိုတကယ်စနစ်ကောင်းတဲ့အုပ်ချုပ်မဲ့အဖွဲ့အစည်းဖြစ်ပါတယ်ဆိုရဲဟာကိုမင်းပြောဆရာမလို့ပဲနဲ့ 100% အလိုလိုရင်းနဲ့မင်းဟာအတိမပြုချီခံတော့ရလိမ့်မယ်ဒါတော့တိုးနဲ့စစ်ကိုခွဲခြားတာအဲ့လိုခွဲခြားရတာဒါတော့လည်းရင်းမှာအတိမပြုခံရဖို့အတွက်တော်လာရေးတစ်ခုအောင်မြင်ဖို့အတွက်သူကအချက်ပေါင်း6ချက်အရေးကြီးတယ်လို့ပြောတယ်။အဲ့ဒီအချက်တော့6ချက်ထဲမှာအချက်4ချက်ကအတိကကြတဲ့အခေယ။အဲ့တော့ဗါလေးဆိုရင်ဒီတော်လာရေးအောင်မြင်ဖို့အတွက်ကဘာကနေအတိမပြုလာဖို့အတွက်အိနီချင်းနိုင်ငံကနေအတိမပြုလာဖို့အတွက်ရောကိုယ့်ရဲ့ပြည်တွင်းထဲမှာရှိနေတဲ့အတူမြည်တည်နေထိုင်တဲ့လူတွေကိုယ့်ရဲ့တိုင်းသူပြည်သားတွေရဲ့အတိအမပြုချင်းခံရဖို့အတွက်အချက်၄ချက်ကအရင်အရေးကြီးတယ်သူကကဘာနေပြထားတာ6ချက်ဒါပေမဲ့သူကအဓိကကသူက၄ချက်ကိုသူကအဲ့ဒါပြီးဆုံးအောင်လုပ်နိုင်ရင်ဂျာနေတဲ့၄ချက်ကအော်တိုမက်တစ်တိုင်းပြည်သူလူထုကလည်းချက်ချင်းအမပေးလိမ့်မယ်တဲ့အဲ့ဒီအခါကျရင်မင်းကအလိုလိုရင်းနဲ့အစိုးရဖြစ်လာတော်လာရေးရအစိုးရဖြစ်လာတာခဏတဖြုတ်ဟိုလူမျိုးတွေကနည်းနည်းပါလိုက်ဒီလူမျိုးတွေကနည်းနည်းပါလိုက်ဟိုထေးကနည်းနည်းပါလိုက်ဆိုပြီးမှ line ပေါ်မှာမြင်ရလဲ zoom နဲ့လုပ်ပြီးမှ unity government ဆိုတဲ့ဟာမျိုးအော်တဲ့ဟာမျိုးကိုပြောတာမဟုတ်ဘူးနော်တကယ်လို့ဆောင်ရမယ့်အချက်အဲ့ဒီ၄ချက်ကပါလဲဆိုရင်ပြောပြမယ်ဒီမှာကိုချက်ပါတော့ခုချင်းစီပြောပြမယ်